ကျွေးတဲ့ဒီနေ့မြင်းတဲ့အတိုင်းပဲတခေါင်းတဆောင်မှလည်းမလို့ရသေးဘူးနော်ဒါဒီကစီပါမယ်ရဲ့ခုလေအပြည့်စီတယ်လေရှိသေးတယ်အဓိကကအခေါင်းမရှိသေးတဲ့အတွက်ကြောင့်ကျွန်တော်တို့နေရာမေးဆရာဆရာမနေရာတောင်မရှိဘူးဟောရမကဒီမုလာတဲ့ကျုပ်လေးပျော်စီအင်ဒီကလေးအလွန်းလွန်ကိုပျော်စီဒီကကျုပ်သူကျုပ်ပြဖို့အနေထားမှာကတော့ဒီဖုန်ကြီးကျုပ်အနေထားမှာဒါဆိုဘယ်ဖုန်ကြီးကျုပ်ကလေးအထောက်အကား
dogado alwentara a khoke shibu lu do akhon ga thong do thong Thank you.